တို့ကြောင်လေးမှာလုံးလေပွဲရတော့ဒီ2012ခုနှစ်ပေါ့နော်ဒီကဘာကလေးကဘာကလေးတွေအတွက်ကိုကဘာကလေးတွေတော့ပေါ့နော်တို့ရဲ့ဒီရပိုင်ခွင့်ခံစားခွင့်တွေကိုဆောင်ရွက်ပေးနေတယ်လူ300ကိုစုပေးတဲ့ပေါ့နော်စုပေးတဲ့ပွဲလေးပဲဖြစ်ပါပေါ့နော်ဒီပွဲကိုတော့ကျမတို့မဲဆောက်မှာပေါ့နော်ဒီခုနှစ်ရမှာတစ်ချိန်နဲ့တစ်ခါတော့နော်ဒီတိုင်းနဲ့ထည့်ချင်ပါတယ်တနည်းမှာတနည်းမှာဆိုလို့ရှိရင်ဒီပေါ့နော်ဒီတနည်းမှာတနည်းမှာဆိုလို့ရှိရင်4ချောင်းပေါ့နော်4ချောင်း4ချောင်းစီပေါင်းပြီးတော့ခုနှစ်ရမှာကျင်းပါတယ်ဒီမဲဆောက်မှာကျင်းပါတာကတော့၄ချိန်မြောက်ပေါ့နော်ဒါဒီကဘာမှာဆိုရင်တော့ခု17ချိန်ရှိပြီခလေးတွေအတွက်တို့ကခလေးတွေရပိုင်ခွင့်ခံစားခွင့်ကိုပြုလုပ်ဆောင်ရွက်ပေးတယ်ပထမအဆုံးတရားကတော့ Cecilia Flori Obana လို့ခေါ်တယ်သူကတော့ဖိလစ်ပိုင်နိုင်ငံသူပေါ့နော်သူကတော့ခလေးတွေဘယ်လိုမျိုးလုပ်ပြီးလဲဆိုကုသရောင်းမယ်မူခံရတဲ့ခလေးတွေပြီးတော့ခလေးလုံးတမားတွေပေါ့နော်တို့ကလို့ကုသရောင်းမယ်မူခံရအောင်တို့လုပ်ပေးတယ်ဒီနောက်ထပ်တရားကကြတော့ဒီနောက်တရားကမူနီရာရမန်လို့ခေါ်တယ်သူကတော့ဒီဘင်္ဂလားဒေ့ရှ်နိုင်ငံသူပေါ့နော်သူတို့နိုင်ငံအတွင်းမှာရှိတဲ့ခလေးတွေအထူးသဖြင့်အဆစ်နဲ့ပန်းအဆစ်ပတ်ခံတဲ့ခလေးပေါ့နော်သူငရေမီအဆစ်တွေလောင်စားစီနဲ့ပတ်ခံတဲ့ခလေးတွေကိုသူကပေါ့နော်သူကြီးဆောက်ရှောက်ပေးတယ်လိုအပ်လို့ရှင်လဲဒီပလတ်စတစ်စားထိုးပြီးတော့ခွင့်စိတ်ပူတာပေးတယ်ပေါ့နော်နောက်တရားကတော့ဟာဘာစီနာမီကာဘီလို့ခေါ်တယ်သူကတော့ခလေးစစ်သားတွေပြီးတော့ဒီခလေးလက်နက်ကန်ဖွဲ့စည်းမှုပေါ့နော်လင်မိုင်းဆိုင်ဆိုတာခံနေရတယ်မိန်ကလေးပေါ့မိန်ကလေးပေါ့နော်ကဲကဲဆောက်ရှောက်ပေးတယ်ပြီးတော့ဒီမာယာပြီးတော့ဘယ်လိုကလေးလဲဆောက်ရှောက်ပေးသလဲဆိုရင်သူကမိမနဲ့ခွဲခွာပြီးတော့ဒုက္ခရောက်နေတဲ့ကလေးကိုလည်းသူကဆောက်ရှောက်ပေးတယ်အဲ့ဒီစကားကိုကြားချင်းချင်းမှကျွန်မဒီကနေထုတ်ပါချင်တယ်ရုံးထုတ်ပါချင်တယ်ပေါ့နော်ဒါပေမဲ့ရုံးဘယ်လိုမှရုံးထုတ်လို့မရဘူးကျွန်မတို့အစားကိုပေါ့နော်ဒီပြည်စာကောင်းညာနေပြီးတော့အလဲကြဆောက်ချက်ထားလေဒါကြောင့်ဆောက်ချက်ထားကြအောင်လို့ကျွန်မရုံးထုတ်လို့မရဘူးကြားတဲ့ခံမှာကျွန်မတို့ကသူကအရှိမထားတယ်ဖြစ်နေတယ်လို့ပြောသူတို့ကအမှန်တကယ်ဆိုရင်သူတို့ကကြောင်တမ်းပဲအရင်မှာခလေးစစ်သားဖြစ်နေရတော့သူတို့ကျွန်တော်အကူအညီဆောင်ရှောက်ခြင်းတယ်ခလေးကိုယူမိတယ်အားရအကြံဘာလို့ဆိုသူတို့ဒီလိုမျိုးအဲ့လိုစိတ်တက်ရှိလို့ဒီလိုမျိုးတွေဒီလူတွေကဒီခလေးတွေကပြန်ရရင်ငက်ပြက်နဲတာမှာတော့ငယ်ငယ်ရပြက်တာတော့ပြောလို့ဆိုမိသားစုရဲ့ဗလားဟိုပြိပခါတွေလူတွေအဲ့လိုဖြစ်နေတယ်သူတို့အကူအညီတဲ့အတွက်ဟို one on one သားတော့အားရအကြံကိုနော်ဆင်ကြအဲ့လိုကိုညီနန်းနေပဲလေ။ကျော်ကဖယ်ဒီပတ်တော့ဖြစ်ရပါလား။အားကြပါလား။ဒါမှကျွန်တော်တို့ကမိုက်ကရိုကြောင်းသားကြီးဆိုတာလေ။အဲ့လိုထိတော့ဒီဒီဘယ်မှာတော့ဓာတ်တွေလုံးလို့မရသေးဘူး။ဒီလိုပညာကိုဆက်လက်သင်နေရအောင်ပါ။တမန်တော့အမျိုးသမီးပိုင်းမှာပဲသင်ချင်တယ်။အမျိုးသမီးတွေကျေးဇူးတင်ပါ့မယ်။
ยกจากมีบ้านจะเราลงนอนแต่เราแกงกันนานแล้วแต่ว่าตอนนี้อาจารย์ต้องชิมไหมตอนนี้เราปลูกเราจะไปที่เราชิมไปที่เราชิมก็ไม่ซื้อเนาะแน่ๆแล้วสิเนาะบางทีเราเลยจะบอกว่าจอมเจี๊ยสิมาสุคลีเนี่ยยังตัวยาวเดี๋ยวไม่รู้ว่าชูลูนี่สุซาไม่ตองไปบ่ไม่ปู่มาไล่ชาเนี่ยนี่บ่ก็ว่าแล้วแกจนเราเลยจะรู้ว่าอดีตบัวก็ผิดตามแกเลยเนาะเนาะคุณนี่เนี่ยนะแม่บ่คุณนี่ไหนนี่อาจารย์ก็จนเราปัญญาตีนชูดาตรุตรุนี่แหละตรุดีโลคลีที่อจุฟันลงงานอลุดูตั้งแต่เราไปนี่ไปวันนี้ส่งมาของเขาสั่งหมูลิซ่าสอบเพียงแต่สองแต่ว่าตรงนี้ตรงนี้ยังมีบ้านอีกส่งที่ได้เลยรู้คลิปขนาดไหนไอ้ใจรู้ด้วยกูยิ่งชิมอะไรอยู่นะซึ่งมาเราเล่ามาไอ้แม่รู้เรื่องมือเราเชื่อกันมีย่องของรู้จริงเราอาจารย์มีเลยไอ้แม่รู้เรื่องมือเราไม่รู้ไงเรื่องเวลาเนี่ยตัวเราด้วยแหละกลางเลยพี่ด้วยชีมีต้องขายาได้พี่ด้วยแหละตัวขายาจะคุยยาได้ตัวจะจำไอ้ลุงยืนลุงยืนไหนตัวต้องการเนี่ยในกองเลยยืนรวมยาตัววันที่คุณเบียร์คุณไหนก็เล่าไว้คุณเบียร์ตัวนั้นลุงยืนคุณไหนก็เล่าคุณยาเราไว้ที่เลี้ยพี่จีเนี่ยพี่ดูเลยสิว่าเมื่อคลีดูเขาเยี่ยมเลยคลีอารมณ์คุณยี่เลยนี่แม่เลยคุณยี่จีเนี่ยสิ่งเหล่านี้ชิ